ဟုတ်အခုဒီနေ့က14ရက်နေ့နော်နှစ်ဆက်တရက်နေ့မှာကျွန်တော်ကြည့်မယ်ဟုတ်လားနှစ်ဆက်တရက်နေ့မှာစရင်ထက်ကြည့်မယ်ဒီကြားထဲမှာကြောင်းထက်ပြီးအဲ့နော်ခဏတော့ယူရတယ်ခဏတော့ပြောလိုက်ကျွန်တော်စကားအများကြီးပြောတော့ဘူးကျွန်တော်လည်းဒီကိုခဏခဏလာလာတော့လည်းသိနေပြီစကားအများကြီးပြောတော့ဘူးအဲ့တော့နှစ်ဆက်တရက်နေ့မှာကြောင်းရတဲ့စရင်တိုးတာလိုချင်တယ်နော်ဆရာမကကျွန်တော်ဟိုဟာလေးပြေးပြီးပြီးလို့ရှိရင်ဟိုမနစ်တော့ကကြောင်းကဒီမှာဘယ်နှယောက်ရှိတယ်ကျွန်တော်မနစ်ကဒီနေ့နဲ့အရင်ချိန်လို့ဒီနေ့ဒီနေ့ကတော့အရင်ကတော့ကျွန်တော်ကရှိကြည့်တာဒီနေ့ကခုကပါ18ရက်ပါပဲရှိရလားလေးရောက်လေးရောက်ပါကြီးလေးရောက်ပါကြီးတော့အမနစ်ကအရင်ကကျွန်တော်ပြီးကြတယ်အဲ့ဒါလေးကျွန်တော်ပြန်ပြီးပြီတရားရှိတယ်အတရားရှိတယ်မှာလေးရောက်ပါတက်တော့ကျွန်တော်တက်လို့ရမတုံးနဲ့ဒါပဲပြောချင်တယ်နော်အဲ့ဟိုကျွန်တော်လေးမခန်းနာရောက်နေတော့သိပြီကျွန်တော်ကြောင့်လည်းခဏလို့သိနေပြီမသိလဲညာကြီးပဲပြောချင်ဘူးအဲ့တော့ကျောင်းပြန်အပ်တယ်20တရားလေးမှာကျောင်း20တရားလေးမှာခဏကျောင်းသားတရားရှိတယ်မှာအနည်းဆုံးတဝက်ပေါ့90မရှိကျွန်တော်တက်လာလာချမ်းအဲ့ဒီညာဒီလိုစကားပြောလို့မရတော့ဘူးအဲ့ဒီကအဲ့ကျကျွန်တော်အိမ်ပေါင်းစီလိုက်ရမှာသုံးခါလို့ပြီးရမှာအိမ်ပေါင်းစီလိုက်ရမှာဘာဆုံးလဲကလေးကိုသုံးခါမှာနော်အဲ့မှာမထည့်ဘူးဆိုတော့အဲ့မထည့်ဘူးဆိုတော့ပြီးရကျွန်တော်တေဦးရကျွန်တော်တော့လုံးမှာနော်ကျွန်တော်ပြတ်မယ်နားတော့ခဏတော့ပြန်ပြောပြီးဟိုကုကံမရက်ကလေးပေါ့လေးရပါလားဟင်လေးရခဏတော့လေးရခဏတော့ယူပါချင်းချင်းလေးပဲရှိတာနော်ကိုယ့်ရဲ့လေးရကိုယ့်ကကိုယ်ဒီဘန်းတိုင်းနဲ့ယူအောင်ဒီဘန်းတိုင်းပြီးတော့လိုက်ကျွန်တော်ကိုယ်သာလိုက်ပြောပြီးနော်ကျွန်တော်စကားတူတူလေးပဲပြောခဏလို့ပြောမယ်စကားပြောခဲ့မယ်ဟုတ်ပြီနော်အခုနိုင်ငံတော်စီမံအုပ်စုရဲ့ကောင်စီထားတော့အဲစကားလုံးနဲ့ကြီးကြတဲ့စစ်တပ်ပေါ်ကစစ်တပ်တို့ခဏတော့နားလည်မယ်နော်နိုင်ငံတော်အုပ်စုရဲ့အုပ်ချုပ်ရေးကောင်စီမံအုပ်စုရဲ့ကောင်စီပဲစကားလုံးနဲ့ရှိတယ်အခုစစ်တပ်ကအုပ်ချုပ်တယ်မကြိုက်ဘူးလားမကြိုက်နဲ့ရတာဘာမှဖြစ်ဘူးဟုတ်ပြီနော်မကြိုက်လို့ရတယ်ကျွန်တော်တို့ကတော့ပါတယ်နော်စစ်တပ်ရဲ့အုပ်ချုပ်တော်ကမကြိုက်လို့ပါဆိုပြီးကလေးတွေထိကြိုက်အောင်လို့ထိကြိုက်မှတွေ့နေဟုတ်ပြီလားခဏတော့ခုကျွန်တော်ပြောချင်တာခဏတော့ကလေးတွေအကြောင်းမအခုကအကြောင်းမလာတော့အဲ့အဲ့ဘုဇုံကြီးမင်းအောင်လာရဆင်းပြီးမထင်လို့လားစစ်တပ်ရဲ့ဖယ်ပြီးမထင်လို့လားဖယ်ပြီးမလားအာဒီမှာကံမောယွာကကလေးတွေအကြောင်းမတက်တော့ငါတို့စစ်တပ်ကလည်းမအုပ်ချုပ်တော့ဘူးပါဆိုပြီးရှိမလားရှိမလားမရှိဘူးဟုတ်တယ်မလားခဏတော့တော့ပေါ့လားကိုယွာမတက်ကိုယွာပဲနာမှာဒါပဲရှိတာပဲဟုတ်တယ်အာကံမောယွာကကလေးတော့ကြောင်းမတက်တော့ကွာငါတို့စစ်တပ်ကတည်းကမအုပ်ချုပ်တော့တနိုင်ငံလုံးပဲရရကံမောယွာကလေးတွေကြောင်းမတက်လို့ငါတို့တော့မအုပ်ချုပ်တော့ပဲဘယ်လိုလုပ်ရှာလို့ကြတော့ဆိုပြဖယ်ပြီးမထင်လို့လားတော့ပါတော့နော်အဲ့ဒါဆက်ပြောပြီးနော်နိုင်ငံရေးမှာကိုကြိုက်တာကိုလုပ်လို့ရတယ်ဘိုးတော့ကိုကလေးကိုမရင်းနဲ့ကလေးကိုမစရေးနဲ့တော့ပါတော့နော်ကလေးဆိုတာကမိဘကမတက်နဲ့ဆိုရင်တက်ရဲမလဲဟုတ်တယ်နော်ဒီမိုက်တက်တော့မိုက်လို့ရတယ်ကြီးမိုက်ဘာမှမဖြစ်ဘူးအသေးခံနိုင်ဘာလို့လုပ်ရလို့ကျွန်တော်ခုရွာကြတယ်ဆိုရင်ကျွန်တော်စောက်ဓာတ်နဲ့ဝိုင်းဖို့တူနည်းနဲ့ဝိုင်းပြီးအသေးခံတိုင်းချမယ်ကျွန်တော်တို့ဦးရင်ကျွန်တော်သိမယ်ဟုတ်တယ်မလားကျွန်တော်ဦးရင်လည်းကျွန်တော်သိမှာပဲဒါပဲရှိတာလူကြီးကမိုက်လို့ရတယ်ကလေးတွေမစရေနဲ့ဟုတ်ပြီနော်နောက်တစ်ခုပြောမယ်စစ်တပ်ကြီးကအုံဆုံးလို့ငါတို့ကကြောင်းမထားဘူးဆိုလို့ရှိရင်အခုလက်ရှိကပြောတာကဖွဲ့စည်းပုံအခြေခံဥပဒေရလို့ပြောတယ်ဖွဲ့စည်းပုံအခြေခံဥပဒေရဆိုအနည်းလို့2နှစ်အုံဆုံးလို့ဟုတ်လားဘာဝဲရဖြစ်ရမလဲအဲ့ဒါဘလောက်ရှိရမလဲစောင့်ရမလားလေဒါက25မကျော်က30မကျော်ကဟုတ်တယ်မလားအစိုးရအလုပ်ပဲဝင်ဝင်ကုမ္ပဏီအလုပ်ပဲဝင်ဝင်အဲ့ကလေးကအသက်ကျော်ကဘာလို့မရလို့နားလေနော်ဟုတ်ပြီငါတော့မလို့ဘူးကငါတော့တတလုံးပေးခံစားမယ်ကွာဆိုတော့ချပေါ့ဘာမှမလို့ဘူးဘာဖြစ်လို့ဟုတ်တယ်နော်တတလုံးငါပဲခံစားနေတော့ဘာလို့ဖြစ်မှာဒီတိုင်းပဲဖြစ်မှာတတလုံးဒီတိုင်းပဲဖြစ်မှာပဲဟုတ်လားခဏတော့သိတယ်ခဏတော့ယူအောင်မှာတစ်သိဖြစ်တဲ့ကောင်တွေပဲယူအောင်ရန်ကုန်ကျောင်းဝင်ဟုတ်တယ်မလားဟုတ်တယ်မလားကျွန်တော်ဒီလောက်ကတော့မေးကြည့်တယ်ခင်ဗျားတို့ရောက်မှနေပြီးတစ်သိသေးတဲ့ကောင်တွေရံကုန်ပြောင်းသွားပြီဟုတ်လားနေလို့လားမနေဘူးလေဘောပေါ့လားအခုရွာကိုဘာပြကြည့်လို့ဘာပြကြည့်ဘူးဘောပေါ့တယ်မလားအတို့ပညာတတ်တယ်ဘောပေါ့လားပညာတတ်တယ်ပညာတတ်တော့ခင်ဗျားတို့ရောက်မှနေပြီးချားတာအောင်လေချားလိုက်ချားဟုတ်တယ်မလားပညာတတ်တဲ့ကောင်နဲ့ပညာမတတ်တဲ့ကောင်လုံးဝကျွန်တော်ကွာတယ်ငါဖမ်းနိုင်ရင်လူဝင်တော့ပညာမတတ်တဲ့ကောင်နဲ့တတ်တဲ့ကောင်နဲ့ဖမ်းရတော့ကွာတယ်ဟုတ်တယ်မလားပညာတတ်တဲ့ကောင်နဲ့လေးစနစ်ပို့ပါတယ်ဟုတ်တယ်နော်ပို့ပြီးတွေ့ရဆက်တာပေါ့အဲ့တော့ကလေးလိုမရင်းနဲ့အဲ့ဒါလေးပြောပြီးကိုကကိုကျွန်တော်တို့လုံနေတာလုံကဘာလို့ရသလဲမကြခင်မှာရုပ်ဘဝယ်အစ်စ်လုံပြီးသလိုရှင်ကိုကြဲတဲ့ပါတီကိုမေးတန်ဖြဲလိုက်ဒါပဲရှိတယ်ဟုတ်ပြီနော်အာစစ်တပ်နဲ့ရင်းနှီးတဲ့ပါတီဥမာပြောခုပွင့်နေပြောပြည်ထောင်ရုပ်ပါတီကအဲ့ပါတီကိုမဲမပေးချင်ဘူးမေးနေကဘာဖြစ်ဘူးကိုကြဲတဲ့ပါတီမေးပြီးဒါပေမဲ့ကလေးလိုဇာတ်ရမရှင်းနဲ့ဇာတ်ရမှာကျွန်တော်ပြောလို့ပဲစစ်တပ်ကနှစ်နှစ်အုပ်ချုပ်မှသလိုရှင်ကိုဗစ်တစ်နှစ်ကိုပေါင်းရင်မှ3နှစ်လုံးကြောင်းမထားတော့ဘူးလားအချင်းညာဖောက်တာကြောင်းထားမှာလားကျောင်းသားကျလာတစ်နှစ်လောက်တော့နောက်ရသွားပြီပေါ့တစ်နှစ်လောက်နေလို့ရှိရင်အဲ့ကြတော့မှနောက်သားတွေရပြီကျောင်းသားတစ်နှစ်ကနောက်ရသွားပြီဟုတ်ပါလားသူကသူရန်လေးကလဲပတ်နေတာခင်ဗျားတို့မဆောင်ဘူး
အခုကျွန်တော်တို့6လပိုင်းအကုန်ဝင်စောင့်သွင်းမယ်အဲ့ဒါလေးပြောပြီကျွန်တော်တို့စီလံမကြခင်စာဝင်လာလိမ့်မယ်6လပိုင်းအကုန်ထီအောင်အဲ့လက်ခံပြီအခုရှိတယ်သူတို့လာတဲ့ညမှာဆရာမတို့လည်းမအပ်နဲ့လို့တော့မပြောနဲ့အဲ့ဒါကျွန်တော်အဲ့ဒါကျွန်တော်ဆရာမတို့နဲ့ကျွန်တော်ပြဿနာတက်မယ်နော်သူကဒီလာအပါသေး6လပိုင်းကိုလို့ကျွန်တော် 22 ရက်နေ့မှာကျွန်တော်ထပ်ပြေးကြည့်မယ်ဆက်ရင်းတို့လာလို့လို့ကျင်နော်မတော်ဘူးမတော်ဘူးကဘာလို့မလို့ကွာလို့ဆိုရင်အဲ့ကျဘာလို့မလို့ကြည့်လိုက်ဒါပဲရှိတာပဲဟုတ်လားကျွန်တော်ပြောမိတာပဲမကြိုက်လို့ရတယ်စစ်တပ်ကိုမကြိုက်နဲ့ဒါမှကျွန်တော်လည်းဖိတ်ခဲ့မလို့ကျွန်တော်လည်းဖိတ်ခဲ့လို့တော့နာပါပဲကျွန်တော်ကတော့တွန်းလဲပါပဲကြံမလို့ကျွန်တော်အတဏ္ဏပြောပြီဟုတ်ပြီနော်ဒါမှစစ်တပ်ကိုမကြိုက်တာနဲ့လေကလေးတွေကိုသတိပြီးတော့ကျွန်တော်လည်းဖိတ်ခဲ့မလို့ဖိတ်ခဲ့လို့ကျွန်တော်ပေါ်ပါပဲအခုကဘာလို့လာတော့တာလဲဆိုရင်ကျွန်တော်အနေနဲ့ဒီလာမပြောလဲဘာမှမဖြစ်ဘူးဒါဒီလာရခင်ဗျားတို့သိရတယ်မိုးလဲရွာတယ်ဟုတ်လားလာလဲဆိုးတယ်ကျွန်တော်ကတော့တော့နားတယ်လားလားမလားပဲကျွန်တော်အိမ်မှာခွေအိမ်နေလဲရတယ်ဒီရွာမှာကျွန်တော်အမျိုးရှိလားကျွန်တော်အမျိုးတယောက်မှမရှိဘူးဒီရွာမှာဒီရွာကတယောက်မှစာမတက်တော့ကျွန်တော်နဲ့ဆိုင်လားဟင်မဆိုင်ဘူးကျွန်တော်နဲ့ကျွန်တော်ရွာတယောက်မှစာမတက်လဲကျွန်တော်နဲ့ပါဆိုင်လို့ဟုတ်တယ်မလားဒါမှမဖြစ်သေးတယ်ကျွန်တော်လာကြောတာဒါပဲအခုမြို့ပေါ်မှာခင်ဗျားတွေ့နေမယ်မြို့ပေါ်မှာကိုယ်တက်တော့တောင်းဦးချမ်းသာတာပဲတောင်းတွေ့ဘူးကဘာရေးဆိုင်ရတဲ့ခင်ဗျားလည်းကဘာကျော်ဟုတ်လားအဲ့လမ်းကြီးအစည်းဝါးတဲ့ကောင်တောင်သူတယ်မှာဘယ်ယောက်ရှိလို့လက်ဆိုးယူလို့ရတိုင်းကလေးဟုတ်တယ်နော်ဘယ်ကောင်ချမ်းသာတာအဲ့ဒါစားစားပါဆင်ရပဲကျွန်တော်ဖြစ်နေတာအဲ့လိုပွဲဝင်ပေါင်းနေတယ်ကျွန်တော်တို့ဘာမှလုပ်လို့မရတော့ဒါပေမဲ့လုပ်လို့ရတဲ့ကလေးတွေမှာကလေးတွေမှာစရိနေကလေးတွေကိုစားတတ်အောင်သင်ပြီးစားတတ်မှကျွန်တော်ကလုပ်လို့ရစားတတ်ပြီးဆိုရင်ကိုယ်ကအဲ့ဒါလေးကိုခင်ဗျားတို့အခုကျွန်တော်ကတရင်ရောက်မပေါ်ဘူးဆိုတာကအကုန်အလုပ်ပြမှာဆိုလို့ကျွန်တော်မခေါ်ဘူးနော်အလုပ်ပြမှာဆိုလို့မခေါ်ဘူးအဲ့ဒါခင်ဗျားတို့၄ရက်ဝါးနဲ့၄ရက်ပိုင်းပြောပြီး